မျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကတိုင်းသားနိုင်ငံရေးပါတီတွေနဲ့တွဲဆုံဆွေးနွေးမဲ့ကိုယ်စားလှယ်အဖွဲ့ဟာကချင်ပြည်နယ်ကတိုင်းသားပါတီတွေနဲ့ဇန်နဝါရီလ1ရက်နေ့ကပါတီရဲ့ပြည်နယ်ရုံးမှာတွဲဆုံခဲ့ကြပါတယ်အောင်မြင်ပါတယ်အကုန်လုံးညီကောင်မောင်နှမတွေလူမှုမှုနဲ့ဆွေးနွေးကြတာပါအဓိကဘယ်လိုဆွေးနွေးကြတာလဲပါသူတို့တိုင်းသားတွေကကိုပဲအုပ်ချုပ်ရေးတို့ဖက်ဒရယ်ကိစ္စတို့နန်းတူညီများမှုတို့အဲ့ဒါတွေပြောတယ်နောက်တစ်ခါဒီအစိုးရတို့လွတ်တော်တို့မှာ check and balance အစ်ဆောင်ကောင်းအောင်လို့မလို့တိုင်းသားပါတီတွေကိုလည်းပဲနေရာပေးနေတယ်အဲ့ဒါတွေပြောတာပါကျေးဇူးပါနော်လာမယ့်အစိုးရတပ်တန်းမှာတိုင်းသားနိုင်ငံရေးပါတီတွေကိုနေရာပေးဖို့အပါအဝင်တန်းတူရေးကိုယ်ပိုင်အုပ်ချုပ်ရေးနဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးကိစ္စရပ်တွေကိုကချင်ပြည်နယ်ထဲမှာရှိတဲ့တိုင်းသားပါတီတွေဘက်ကတင်ပြဆွေးနွေးခဲ့တယ်လို့ဒေါက်တာအောင်မိုးညိုကပြောပါတယ်အဓိကကတော့ပြည်သူညီညာရေးရရှိကြောင်းပေါ့ဘယ်လိုဝိုင်းဝန်းလက်တွဲဆောင်ရွက်မလဲဆိုရယ်နောက်ပြီးဒီအမျိုးသားညွရဲ့အစိုးရကိစ္စတွေဒါဆွေးနွေးပါတယ်ဒါဟိုဒီ NLD ကောင်ဆောင်များရဲ့ဒေါက်တာအမွန်ယူတို့တို့ဥဆောင်တဲ့အဖွဲ့ရဲ့သူ့ရဲ့ဒီကိုရောက်ရှိလာတဲ့အကြောင်းလည်းသူရှင်းပြပါတယ်ဒါတော့သူတို့ဒီကိုလာပြီးတော့မှဒီကတိုင်းသားပါတီတွေနဲ့တွေ့ပြီးတိုင်းသားပါတီတွေဘက်ကနေခုနပြောတဲ့ခေါင်းဆောင်ရက်ပေါ်မှာဘလို့အမြင်တဘောထားရှိလဲပေါ့အဲ့ဒါကိုကျွန်တော်ကတင်ပြလိုက်ရင်သူတို့က NLD ဘဟုမှပြန်တင်ပြမယ်အဲ့တော့ NLD ဘဟုနဲ့ပြန်ဆွေးနွေးပြီးတော့မှဒါပိုကောင်းတဲ့ဒီနင်းနာတင်တဲ့လှုပ်ဆောင်သွားဖို့ပေါ့ဗျာဆက်လက်လှုပ်ဆောင်သွားဖို့ပေါ့ဗျာကချင်တိုင်းသားပါတီတွေဘက်က1948ခုနှစ်ကဗိုလ်ချုပ်အောင်ဆန်းနဲ့တိုင်းသားကောင်းဆောင်တွေချုပ်ဆိုခဲ့တဲ့ပင်လုံစာချုပ်ပါဂတိကဝတ်တွေကိုအကောင့်ထဲဖော်ပေးဖို့နဲ့လက်ရှိ NLD ကကြွေးကြော်ထားတဲ့အမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းရမှာ NLD အနေနဲ့အဓိကထည့်သွင်းစဉ်းစားရမယ့်အချက်တွေကိုတင်ပြဆွေးနွေးခဲ့တယ်လို့ဆွေးနွေးပွဲမှာပါဝင်ခဲ့တဲ့ကချင်ပြည်နယ်ပြည်သူ့ပါတီရဲ့ဥက္ကဋ္ဌဒေါက်တာမနမ်ဒူးဇာကပြောပါတယ်ဆိုတော့ကျွန်တော်ပဲလည်းတင်ပြပါတယ်ဒါညီချင်းရေးအဓိကဖြစ်တဲ့အတွက်ကြောင့်ဒါကျွန်တော်တိုင်းသားစစ်လို့ညိုရေးဒါညီချင်းရေးရရှိဖို့အတွက်ဒါအဓိကကြပါတယ်ဘာကြောင့်လဲဆိုတော့ပြည်သူညီချင်းရေးရရှိဖို့ကတိုင်းသားရေးဖြစ်ရှင်းနိုင်မှာဖြစ်မယ်ပေါ့တိုင်းသားရေးဆိုတာလည်းတခြားမဟုတ်ပါဘူးကိုယ်ပိုင်ပြသခွင့်ကိုယ်ပိုင်ဥချိုးရေးတန်းတူခွင့်ရေးသူအမခံချက်ပေးတဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးပဲဖြစ်ပါတယ်လို့ဆိုတော့အဲ့ဒါကဘေပေါ်မီဒီလက်ဆိုရင်59ရက်အခြေခံဥပဒေပေါ့59ရက်ပြည်လုံးညီလာခံ sorry 59ရက်ပြည်လုံးညီလာခံနော်အဲ့ဒီမှာဒီဘူဂျိုအန်ဆန်ပြောခဲ့တဲ့ဂတိကဝတ်စကားတွေအဲမှာဒါမီဒီတာဖြစ်ပါတယ်လို့အဲ့တော့အဲ့ဒီမှာဘာဒီဒီ59ရက်ပြည်လုံးညီလာခံရဲ့သဘောတူညီချက်သူအချက်တွေဟာ9ချက်တည်းမှာနံပါတ်5နဲ့နံပါတ်9ကအဓိကကြပါတယ်လို့ဒါပဲကျွန်တော်ကညွှန်းတာဖြစ်တယ်ဒါကနံပါတ်5ကတော့ဒါပြည်내တင်မှာကိုပိုင်ဥချိုရဲ့ပြပါရဖို့ပေါ့ဒါနံပါတ်9ကတော့ဒါဒီမိုကရေစီအခွင့်အရေးအလုံးတန်းတူခွင့်ရရရှိဖို့ဒါဒီကိုဒါကျွန်တော်ကအတိတ်ကရည်ညွှန်းတာဖြစ်တယ်ဆိုတာရှင်းပြလိုက်ပါတယ်အဲ့ဒါပြီးလို့ရှိရင်တော့ဒါကျွန်တော်တို့ဒီဒီဥစားအခုလက်ရှိကျင်းပနေတဲ့ပြည်လုံးညီလာခံတယ်ဒါကိုဆက်ခံပြီးတော့မှဒါညီချင်းရရှိဖို့ဒီဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဥတည်နေတာဖြစ်တဲ့အတွက်ကြောင့်ဒါကိုကျွန်တော်လက်ခံတယ်လက်ခံတဲ့အတွက်ကြောင့်ပူပေါင်းဆွေးနွေးနေတာဖြစ်တဲ့ပေါ့တိုင်းသားတွေအနေနဲ့ပေါ့နော်အဲ့ဒါတစ်ချက်ပေါ့တိုင်းသားတွေရဲ့အခွင့်အရေးတွေကိုအာမခံချက်ပေးထားတဲ့1948ပင်လုံဂတိကဝတ်တွေကိုအကောင့်ထဲဖော်ပေးရတဲ့ပတ်သက်ပြီးဆွေးနွေးတင်ပြခဲ့တာတွေကိုပြောပြသွားတာပါနောက်ပြီးလို့ရှိရင်တော့ဒါကျွန်တော်ဒီအမျိုးသားညွတ်ရဲ့အစိုးရဆိုတာလဲဒါအခုဒီမိုးပေါ်စီတစ်ပေါ့ဗျာဒီကပြည်သူညီချင်းရဲ့အတွက်ကျင်းပတဲ့ခြေလမ်းတလန်စားလိုက်တာဖြစ်တယ်လို့ကျွန်တော်ခံယူတယ်လို့ဒါပေမဲ့ဒါကိုတရားပုံဖော်နိုင်ဖို့လိုအပ်တယ်ပုံဖော်တဲ့နေရာမှာတော့ပါတီဆွဲမရှိဘဲနဲ့မထားဘဲနဲ့အားလုံးဒါအစိုးရအကောင်တွေပေါ်ပေါက်လာဖို့ဘူဟုမာရောပြည်နေတယ်မှာရောအစိုးရအကောင်ပေါ်ပေါက်လာဖို့ဒီပူပေါင်းဆောင်ရွက်ရေးကိုတရားညှိနှိုင်းပြီးမှလှုပ်ဆောင်သွားဖို့လိုအပ်တယ်ဒါကြောင့်မို့ NLD အစိုးရအနေနဲ့သဘောထားကြီးကြီးနဲ့သဘောထားကြီးကြီးထားပြီးတော့မှဒီအစိုးရအကောင့်တွေဖွဲ့စည်းနိုင်ရေးကိုဒီတန်တာစီလိုညီညွတ်ရေးအစိုးရဆိုတဲ့ policy အောက်ပါပါလေလို့ဆောင်သားလို့ရှိတော့အများကြီးကျူးရှိနိုင်တယ်ပေါ့ NLD ပါတီရဲ့အမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းမဲ့ဘူ policy အသစ်ဟာပြည်တွင်းငြိမ်းချမ်းရေးအတွက်ကြီးမားတဲ့ခြေလှမ်းအသစ်ကိုစတင်လိုက်တဲ့အတွက်တေချာပုံဖော်ဖို့လိုအပ်ကြောင်းနဲ့ NLD အနေနဲ့ပါတီဆွဲမထားပဲ
ဗဟိုမာရောပြည်နယ်တွေမှာပါကမှုနဲ့အစိုးရတရက်ဖြစ်လာစေဖို့တိုင်းသားပါတီတွေနဲ့ပူးပေါင်းညှိနှိုင်းလှုပ်ဆောင်ဖို့လိုအပ်တယ်လို့ KSPP ဥက္ကဋ္ဌကဆိုပါတယ်အဘရမတာဟိုဒီအာနာတုံရတ်ဘုဘေပြုအာနာအုတ်ချုပ်မှုအာနာတရားစီရင်အာနာဆွေရှိတယ်ဖက်ဒရယ်မှမရှိတယ်အဲ့ဒီမှာဒီအဓိကတော့ဘုဘေပြုအာနာနဲ့အုတ်ချုပ်မှုအာနာဒါကျွန်တော်လက်တွေ့မှာအင်တာရေးကြည့်ပါတယ်လို့ဒီနှစ်ခုကဘာလဲဆိုလို့ရှင်တော့တို့ကဒီအာနာရှင်ခွန်လျာညိတာပါအချက်ပဲလဲလုပ်နေတဲ့ဒီနှစ်ခုကဒါကြောင့်ဒီဟာကိုဒီအာဒီဒီဟောစာပေါ့ဒီတောင်းယူသားအပိုင်းမှာရောတိချပါတယ်ပါတီခွဲပြတောင်းယူသားတာကောင်းတယ်ပါတီတစ်ခုတည်းနဲ့တောင်းယူသားမျိုးမဟုတ်ဘဲနဲ့ဝင်ကြည့်ကျလွတ်တော်ဥက္ကဋ္ဌတွေကပါတီခွဲပြမှာတောင်းယူတာကောင်းတယ်ဆရာတင်ပြလိုက်အမြင်တင်ပြတာပါတင်ပြဆိုတော့ဂျာနာတော့ကျွန်တော်ကဘာလဲဆိုလို့ရှိရင်အခုဆက်လက်ပြီးလှုပ်ဆောင်သားမယ့်အပိုင်းတွေမှာလည်းဒါညင်းနေနေနဲ့ကျွန်တော်လှုပ်ဆောင်သားဖို့လိုအပ်တာပေါ့နော်ဒီတွေ့ဆုံမှုကိုကချင်ပြည်နယ်မြစ်ကျင်းနားမြို့မှာရှိတဲ့ NLD ပါတီရုံးချုပ်မှာကျင်းပပြုလုပ်ခဲ့ကြပြီးပြည်နယ်အခြေစိုက်တိုင်းသားပါတီ၃ပါတီဖြစ်တဲ့ကချင်ပြည်နယ်ပြည်သူ့ပါတီ KSPP လီစုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီ LNDP ဒီမိုကရေစီပါတီတစ်ကချင် NDPK ကရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့ကိုယ်စားလှယ်တွေတက်ရောက်ဆွေးနွေးခဲ့ကြပါတယ်ဆွေးနွေးပွဲမှာတိုင်းသားနိုင်ငံရေးပါတီ၃ပါတီစလုံးရဲ့တင်ပြချက်တွေကလည်းတူညီမှုရှိတယ်လို့ဒေါက်တာမနတ်တူးကြကဆိုပါတယ်ကချင်ပြည်နယ်ကတိုင်းသားနိုင်ငံရေးပါတီတွေရဲ့ကိုယ်စားလှယ်တွေတင်ပြဆွေးနွေးချက်တွေကိုတော့ NLD ပါတီကိုယ်စားလှယ်တွေက NLD ဘဟုကိုဆက်လက်တင်ပြဆွေးနွေးပြီးညှိနှိုင်းမှုရယူသွားမှာဖြစ်ကြောင်းအဲဒီကနေတဆင့်ဆွေးနွေးမှုတွေဆက်လက်ဖြစ်ပေါ်လာနိုင်တယ်လို့ KSPP ဥက္ကဋ္ဌကဆိုပါတယ်ဒီလိုရွေးကောက်ပွဲမှာအနိုင်ရရှိထားတဲ့ KSPP ကိုယ်စားလှယ်တွေ NLD ကကိုယ်စားလှယ်တွေကိုတွားရောက်တွေ့ဆုံမှုဟာပါတီရဲ့သဘောထားမဟုတ်ကြောင်း KSPP ပါတီရဲ့ဒုဥက္ကဋ္ဌနှစ်ဖြစ်တဲ့ဦးကွန်ကောင်အောင်ခမ်းကပြောဆိုထားပါတယ်ဒီတွေ့ဆုံမှုဟာ KSPP ပါတီရဲ့သဘောထားမဟုတ်ဘူးဆိုပေမဲ့လည်းတစ်ဖက်မှာလည်းကချင်ပြည်နယ်ကရွေးကောက်ပွဲမှာအနိုင်ရထားတဲ့ကိုယ်စားလှယ်တွေနဲ့တွေ့ဆုံဆွေးနွေးမှုကတော့အောင်မြင်မှုရှိခဲ့တယ်လို့ဒေါက်တာအောင်မိုးညိုကဆိုပါတယ်ကချင်ပြည်နယ်မှာရလက်ကောင်းရရှိခဲ့ပေမဲ့မွန်ပြည်နယ်မှာတော့တွဲဆောင်ကြမဲ့အစီအစဉ်ပြတ်သွားခဲ့ပါတယ်။မွန်ညီညွတ်ရေးပါတီ MUP နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီတို့ဇန်နဝါရီလ4ရက်နေ့ကမော်လမြိုင်မြို့မှာတွဲဆောင်ကြဖို့စီစဉ်ထားကြပေမဲ့တွဲဆောင်ကြမဲ့နေရာညှိနှိုင်းတာအဆင်မပြေတာကြောင့်နှစ်ဖက်တွဲဆောင်မှုပြတ်သွားခဲ့တာပါ။နောက်ဆုံးချင်းတွေကတော့အဲ့ဒီပွဲပြတော်ဒီနောက်ပိုင်းမှာတော့ကျွန်တော်တို့တော့သုံးတရားအကြောင်းကြားအကြောင်းပြန်ကြားလာခြင်းတော့မရှိပါဘူးသို့တော်ကျွန်တော်တို့ဘက်ကတော့ဒီတကယ်၍အရဒီဘက်ကတွေ့ဆုံမှုဖတ်ပြီးကမ်းလှမ်းလာမယ်ဆိုလို့ရှိရင်တတိယနေရာတနေရာရာမှာတွေ့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘက်ကတော့လက်ခံတွေ့ဆုံဖို့တော့အဆင်ပြေရှိပါဘူးလို့ပဲပြောပါလေဒီကျွန်တော်တို့ကဒီ NLD နဲ့တိုင်းနာပါတီတေချာမှာရှေ့ဆက်ပြီးပေါင်းပြီးဆောင်ရွက်ဆရာနိုင်ငံရေးကိစ္စတွေကအများကြီးရှိပါလိမ့်မယ်အဲ့တော့ဒီလို NLD နဲ့တိုင်းနာပါတီတွေဒီလိုပြီးပေါင်းဆောင်ရွက်နိုင်တဲ့အခါလေကျွန်တော်တို့ကကျွန်တော်နိုင်ငံကိုတွားနေတဲ့ဒီဟိုစနစ်အကြောင်းလေးရေးဆက်တဲ့ဒီမိုကရေစီနိုင်ငံတည်ဆောက်ဖို့အတွက်ကဒီလိုပြီးပေါင်းဆောင်ရွက်မှုတွေရှိလာမှတာလေဖြစ်လာမှာဖြစ်တဲ့အတွက်ဒီသူပေါင်းဆောင်ရွက်မှုကတော့ကျွန်တော်တို့နိုင်ငံအတွက်ကတော့လိုအပ်ချက်တရဖြစ်ပါတယ်တိုးတော်လည်းပဲဒီလိုပူးပေါင်းဆောင်ရွက်နိုင်ဖို့အတွက်ကဒီကနဦးတွေ့ဆုံဆွေးနွေးပွဲအနေနဲ့ပြီးခဲ့တဲ့ဆွေးနွေးပွဲကိုပြတ်သွားတာတော့စိတ်မကောင်းစရာပေါ့ဗျာအဖွဲ့အစည်းအချင်းချင်းအကြားအပြန်အလှန်လေးစားမှုအပြန်အလှန်ဒန်းတူထားရှိမှုရှိစေရေးနဲ့ပြည်ထောင်စုအတွက်အကျိုးရှိမယ်ဆိုရင်လက်ခံတွဲဆုံမဲ့နေရာကိုတတိယနေရာမှာတတ်မှတ်ပြီးဘယ်အဖွဲ့အစည်းနဲ့မဆိုလက်ခံတွဲဆုံသွားမယ်လို့ MUP ကပြောပါတယ်။အဲ့တော့ကျွန်တော်တို့ကအဓိကအရှိစက်ပူပေါင်းဆောင်ရွက်စရာရှိတဲ့ဥစ္စာတွေကိုပူပေါင်းဆောင်ရွက်နိုင်ဖို့အတွက်ကအဓိကကဟိုယုံကြည်မှုဟိုတည်ဆောက်ဖို့လိုတယ်လေ။အဲ့ဒါလိုယုံကြည်မှုတည်ဆောက်ဖို့အတွက်ကလည်းကျွန်တော်တို့တွဲဆုံဆွေးနွေးတဲ့အခါမှာအကျဉ်းလာဟိုဒီစားမှုအကျဉ်းလာတာစီချရှိမှုကိုပြတစ်ဖက်စလုံးကပြတ်တက်လိုက်ဖို့အတွက်ကအဲ့ဒီလိုတတိယနေရာမှာ
တွေ့ကြအဖြစ်တန်လန်လေးစားမှုအတိမပြုမှုကိုပြသတယ်ကောလေအဲ့တော့ဘယ်လိုပဲပြောပြောပါဗျာအဲဒီလိုဟိုသူတို့ဘောပြတ်သွားတာကတော့အားလုံးစိတ်မကောင်းစရာပါတိုးတော်လည်းပဲဒီပြတ်သွားတဲ့သူတို့ဘွယ်ကလည်းဟိုရှေ့ဆက်ဟိုပြန်လဲကုစားတဲ့မရတဲ့အခြေအနေလေမဟုတ်သေးပါဘူးလို့ပဲကျွန်တော်ယူဆတာကချင်ပြည်နယ်မှာလှုပ်ခဲ့တဲ့တွိတ်ဆုံဆွေးနွေးမှုအရာအနိုင်ရကိုယ်စားလှယ်တွေကိုပဲခေါ်ယူတွိတ်ဆုံဆွေးနွေးတဲ့အပေါ်မှာလည်းမွန်ညင်ညွတ်ရေးပါတီကအခုလိုထောက်ပြပါတယ်ကျွန်တော်တို့ကဒီပြောမယ်ဆိုလို့ရှိရင်ကချင်ပြည်နယ်မှာဖြစ်ခဲ့တဲ့တွိတ်ဆုံကဒီ LG ဘက်ကကျွန်တော်ကိုတွိတ်ဆုံဆွေးနွေးမှုခန်းလာတဲ့အခါမှာတအားကိုကျွန်တော်ဟိုရှင်းရှင်းလင်းလင်းတိတိကျကျပဲကြုံးကြံခဲ့ပဲအကေရတွေ့ဆုံမယ်ဆိုလို့ရှိရင်ကျွန်တော်တို့ပါတီဘက်ကဆင်လွတ်လိုက်တဲ့အတွေ့ခံတဲ့ပုံကိုယ်တွေကကျွန်တော်တို့ပါတီကိုစားပြုတွေဖြစ်တယ်တကယ်၍ကျွန်တော်တို့ပါတီကအနိုင်ရလွတ်တော်ကိုယ်စားတွေခေါ်မယ်ဆိုတော့ကျွန်တော်တို့ကတွေ့ချက်မှာမဟုတ်ဘူးအဲ့တော့ဖြစ်တဲ့ကဟိုပဲအနိုင်ရလွတ်တော်ကိုယ်စားအောက်မှာဆိုသူကအဲ့ဒီတက်ဆိုင်ရာပါတီရဲ့ policy နဲ့မဲဆွယ်စည်းရုံးမှုနဲ့သူကဟိုရုပ်ကောက်ပွဲမှာအနိုင်ရခဲ့တယ်အဲ့တော့တက်ဆိုင်ရာပါတီ policy ရဲ့ party policy အပေါ်မှာလူသူတွေကလူလားထောက်ခံလို့သူ့ကိုမဲပေးခဲ့ကြတယ်အဲ့တော့ဒီအနိုင်ရကိုယ်စားလှယ်ဆိုတာတက်ဆိုင်ရာပါတီရဲ့ policy ကိုကောင်ထယ်ပေါ်ရမယ်တာဝန်ရှိတဲ့ပုဂ္ဂိုလ်တွေသာဖြစ်တယ်အဲ့တော့ဒီမူဝါဒပိုင်းဆိုင်ရာကိစ္စဒီအစိုးရဖွဲ့စည်းတဲ့ကိစ္စမှာအဓိကပါတီတွေနဲ့ညှိနှိုင်းဆွေးနွေးမှတာလေ NLD နဲ့တိုင်းနာကြားမှာစီလုံးညီညွတ်ရေးကိုတည်ဆောက်နိုင်တယ်။အဲ့တော့ကဲရအနိုင်ရသွတ်တော်ကိုယ်စားလှယ်ကိုဖဲ့ထုတ်ပြီးတော့အနိုင်ရသွတ်တော်ကိုယ်စားလှယ်နဲ့ဆွေးနွေးမယ်ဆိုလို့ရှိရင်ရည်ရွယ်ချက်ရှိသည်ဖြစ်စေမရှိသည်ဖြစ်စေဒါကအဲ့ဒီပါတီကိုစီလုံးညီညွတ်မှုပြက်ပြားအောင်လုပ်တယ်လို့ဟိုကြပါလိမ့်မယ်။NLD နဲ့တွေ့ဆုံတဲ့အခါမှာဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးအတွက်အခြေခံရမယ့်အခြေခံမူသဘောထားတွေကိုဆွေးနွေးဖို့ပြင်ဆင်ထားခဲ့ရာတွေ့ဆုံမှုပြက်ပြားသွားခဲ့တဲ့အတွက်ဒီကိစ္စတွေကိုမတင်ပြရသေးဘူးလို့မူညီညွတ်ရေးပါတီကခေါင်းဆောင်တွေကပြောပါတယ်တွေ့ဆုံဆွေးနွေးမှုတွေကနေတဆင့်အလုံးလိုချင်နေတဲ့ဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးကိုဖော်ဆောင်နိုင်မှဖြစ်တဲ့အတွက်တိုင်းသားပါတီတွေနဲ့ NLD ပါတီတို့အကြားအမြန်ဆုံးတွေ့ဆုံနိုင်ဖို့လိုအပ်တယ်လို့တိုင်းသားခေါင်းဆောင်တွေကဆိုကြပါတယ်ရှင်ကျွန်တော်တို့ဆိုတော့ပြောသလိုပဲအနာဂတ်ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်တဲ့နေရာမှာနိုင်ငံရေးအင်အားစုတွေကြားမှာလက်ခံထားတဲ့ဖက်ဒရယ်မူတွေကတူလဲတူကောင်းတူနိုင်မယ်မတူရင်လည်းမတူကောင်းနိုင်ဘူးအဲ့တော့ဒီလိုအားလုံးကလက်ခံနိုင်တဲ့ဖက်ဒရယ်မူတစ်ခုကိုရရှိဖို့အတွက်ကညှိနှိုင်းဆွေးနွေးမှုတွေကကျွန်တော်တို့ကရရှိနိုင်မှာဖြစ်တယ်အဲ့တော့အနာဂတ်တွားမဲ့ဖွယ်တဲ့ပြည်တော်စုကိုတည်ဆောက်တဲ့နေရာမှာ LD နဲ့တိုင်းနာပါတီကြားမှာဟိုစူးစူးစူးစီးနဲ့စုပေါင်းပြီးတော့ဟိုသဘောတူညီချက်မရှာမဲ့တမျှတော့ကျွန်တော်တို့ဖွယ်တဲ့ကြီးကတော့ဆက်ပြီးဝေးနေအောင်မယ်လို့ကျွန်တော်ထင်ပါတယ်ခရပ်ပြောသလိုဖွယ်တဲ့ကိစ္စတွေပေါ်ပေါ်လာဖို့အတွက်ကဒီသူပေါင်းဆောင်ရွက်မှုတွေအရင်လိုအပ်တဲ့အချိန်ဖြစ်တယ်ကျွန်တော်တို့လည်းအဲ့တော့ဒီလိုသူပေါင်းဆောင်ရွက်နိုင်ဖို့အားလည်းဒီယုံကြည်မှုတွေတည်ဆောက်ရမယ်ယုံကြည်မှုတည်ဆောက်နိုင်ဖို့လည်းအကြံလာလေးစားမှုတွေရှိရမယ်အခုကဒီလိုကြံလာလေးစားမှုတွေအားလည်းခဲ့တဲ့အတွက်ကျွန်တော်တို့ကဒီဆွေးနွေးပွဲပြတ်တော့တာတော့စိတ်မကောင်းစရာပေါ့ဗျာဘလို့ဖြစ်ဖြစ်ရေရှည်သူ့ဘောက်ဆောင်ရမှုကိုဟိုရှေ့ရှုပြီးတော့ဒီလိုဆွေးနွေးမှုတွေကကြံလာတိမှပြုပြီးတော့ဒီအစကတည်းကဥစည်းလမ်းမှာအောင်မြင်ဖို့ဆွေးနွေးပွဲအထောက်အပံ့ဖို့တော့ဖြစ်တည်တယ်ပေါ့လေဒါပဲဝန်လဲဆိုရဲပဲပရမစုနေဘွယ်ကတော့ပြတ်သွားခဲ့ရအောင်